ခင်လေးစားအပ်တဲ့တောတာရှင်များမင်္ဂလာပါခင်ဗျာလွန်ခဲ့တဲ့နှစ်20ကျော်လောက်ကနိုင်ဂျီးရီးယားနိုင်ငံမှာဗိုလ်ချုပ်ကြီးဆန်နီအဘာချာကတိုင်းပြည်အာဏာကိုမတရားရယူပြီးအာဏာရှင်စနစ်နဲ့အုပ်ချုပ်ခဲ့မှုပါလေဒီတုန်းကအာဏာရှင်စနစ်ကိုဆန့်ကျင်ပြီးတိုင်းရင်းသားတွေနဲ့ပြည်သူတွေအနေနဲ့ဒီမိုကရေစီပြန်ရဖို့တွန်းအားပေးတဲ့ကန်ဆာရိုဝီဝါကိုဗိုလ်ချုပ်ကြီးဆန်နီအဘာချာကဥရောပတိုင်းပြည်တွေဝိုင်းပြီးကန့်ကွက်နေတဲ့ကြားကပဲကန်ဆာရိုဝီဝါကိုကြိုပေးတပ်ဖြတ်ခဲ့ပါတယ်။အခုကျွန်တော်တို့တိုင်းပြည်စစ်အာဏာရှင်အုပ်စုကလည်းပဲဒီမိုကရေစီလိုလားကြိုးပမ်းကြသူတွေကိုမတရားသဖြင့်ကြိုပေးတပ်ဖြတ်ခဲ့တာအလုံးအသိပါပဲ။အခုလိုဖိနှိပ်တပ်ဖြတ်မှုတွေရှိနေပေမဲ့လည်းနောက်တော့လည်းပြည်သူတွေရဲ့ရုန်းကန်တိုက်ပွဲဝင်မှုကအောင်မြင်လို့နိုင်ဂျီးရီးယားအာဏာရှင်ပြုတ်ကျပြီးဒီမိုကရေစီနိုင်ငံဖြစ်လာခဲ့တာပါပဲ။ဒီအတွေ့အကြုံဒီသမိုင်းအရဘယ်နိုင်ငံမှမဆိုပြည်သူတွေဟာမတရားသဖြင့်အုပ်ချုပ်တဲ့အာဏာရှင်တွေကိုအဆက်မပြတ်ရင်ဆိုင်ဆန့်ကျင်ရင်အာဏာရှင်တွေပြုတ်ကျကြရတာဓမ္မတာပါပဲ။တမိုင်းမှာအာဏာရှင်တွေတည်မြဲတယ်ဆိုတာကမရှိပါဘူး။ဥပမာဖိလစ်ပိုင်တို့တောင်ကိုရီးယားတို့အင်ဒိုနီးရှားတို့ဆိုရင်လည်းပဲအာဏာရှင်တွေပြုတ်ကျခဲ့ကြတာအထင်ရှားရှိတာပဲ။ဒီတော့ကကျွန်တော်တို့နိုင်ငံကစစ်အာဏာရှင်လည်းပဲဘယ်လောက်ကြာကြာမြဲပါမလဲအခုဆိုရင်တိုင်းသားဒေသတွေအလုံးလွတ်မြောက်ဖို့တာဆူနေကြပြီပြည်မကပြည်သူတွေလည်းပဲအာဏာရှင်ဖျောက်ချရေးပုံစံမျိုးစုံနဲ့တိုက်ပွဲဝင်နေကြပြီတတိုင်းတပြည်လုံးအုံကြွတိုက်ပွဲဝင်နေကြပြီစစ်အာဏာရှင်တွေရဲ့ဖိနှိပ်တပ်ဖြတ်မှုတွေအရာရောက်ပါရဲ့လားပြည်သူတွေဟာတုံလုံးကြောက်ရွံ့ပြီးနောက်ဆုတ်သွားကြပြီလားကဲဒီကနေ့တော့ကြဗျာဆရာနှင်းကားမိုးရဲ့ဒေါက်ဖြုတ်တန်းလို့အမည်ပေးထားတဲ့ကြဗျာနဲ့လက်ရှိကျွန်တော်တို့နိုင်ငံရဲ့အနေအထားကိုမီးမောင်းထိုးပြရှင်ပါတယ်ပထမဦးစွာကြဗျာကိုနားဆင်ကြည့်ပါဒေါက်ဖြုတ်တန်းကျွန်တော်ရဲ့သွေးဆက်တွေနဲ့နောက်ကလူတွေကိုလမ်းခင်းပေးခဲ့ပါတယ်အမေတဲ့တောင်အာဖရိကနိုင်ငံကလူမျိုးခွဲခြားမှုဆန့်ကျင်ရေးသမားတဦးရဲ့ကျိုးစဉ်ပေါ်ကအမှားစကားကဘာကြီးပေါ်မှာတုံခါသွားခဲ့ဘူးတဲ့။ចောင်းသားကောင်းဆောင်တင်မောင်ဦးကိုကြိုးပေးလိုက်တော့တစ်ပုတ်ပင်ကြီးကသေသွားရောလား။အင်းအားကန်ကြီးကခန်းချောက်သွားရောလား။ကန့်ကော်ဝင့်တွေကတတော်လုံးကျွေရောလား။အများကောင်းကျိုးအတွက်လှုပ်တဲ့သူဒုက္ခရောက်တော့ငါတို့ပူလောင်ရတယ်မတရားမှုကိုဆန့်ကျင်တဲ့သူတွေဘေးအန္တရာယ်တွေ့တော့ငါတို့နာကျင်ကြေခွဲရတယ်အမှန်တရားအတွက်တိုက်ပွဲဝင်တဲ့သူတွေကိုဆုံးရှုံးရတော့ငါတို့ပူဆွေးဝမ်းနေရတယ်ငိုကြွေးမှုတဲ့နှလုံးသားဟာပိုပြီးတမ်းမာလာတဲ့လောကကြီးကိုကောင်းစေခြင်းရင်နတ်ဆိုးတွေကိုရှောင်လို့မှမရပဲဖိနှိပ်သူတို့အတွက်အနိုင်ကျင့်ဗိုလ်ချမှုဟာတရားဥပဒေဖြစ်ပြီးရက်ဆက်ကြံကရက်ဆက်ရံကားမှုဟာကျမ်းစာပဲသားသက်သမားရဲ့နှလုံးသားဟာအသက်မရှိဘူးယူနေတဲ့ခွေးဟာသခင်မရှိဘူးငါတို့မှာထက်ငိုဖို့မျက်ရည်တွေမရှိတော့ရင်တောင်းနောက်တခံပြန်လာဖို့ဘဝတွေရှိတယ်ဒံယာဒိုင်းဟာတရဖူဘောကကြောက်မြက်တွေဖြစ်ပြီးသွေးတို့ဖြင့်ချင်းချင်းနေသောဥကောင်းဒီသာအဲ့ဒီတရဖူနဲ့ထိုက်တန်တယ်ဒေါက်ဖြုတ်တန်ကြောင့်နောက်ဆုတ်ပြန်တဲ့သမိုင်းမရှိဘူးသောတာရှင်များခင်ဗျာကြဗျာဆရာနှင်းကားမှုကတော့ဒေါက်ဖြုတ်တန်ကြောင့်နောက်ဆုတ်ပြန်တဲ့သမိုင်းမရှိဘူးလို့အခိုင်အမာဆိုလိုက်ပါပြီကျွန်တော်တို့တိုင်းပြည်ကျွန်တော်တို့ပြည်သူတွေရဲ့ဟိမ့်ဟိမ့်ညံနေတဲ့တွန်လာရေးတိုက်ပွဲဝင်မှုတွေကိုမြင်နိုင်ကြားနိုင်ကြပါစေကျွန်တော်ငြင်းဝေပါ